လာပါရှင်နိုင်ငံတကာမြန်မာသတင်း PNA ရဲ့ဒီဇင်ဘာလ23ရက်နေ့အတန့်လွတ်အစီအစဉ်လေးကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသာဒေသရဲ့ကဒတိတွင်တိုင်းသာတွေရဲ့အတန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်မင်းစင်မြန်မာဆန်တော်ချိန်ညနေ8:45မိနစ်ကနေညနေ8:00ခွဲထိလိုင်းတူ16မီတာစကွန်း1.3မှ3မီတာဟက်စ်မှာဖမ်းယူနှားထောင်နေပါတယ်ကျွန်မအာမီပါ ဒီနေ့တရင်တွေတဲမှာတော့ရှမ်းပြည်နမ့်ခမ်းမြို့မှာစစ်ကောင်စီတပ်ကအင်အားအများပြပြဖြင့်တန်းထားပြီးတိုက်လေရင်၆စီးနဲ့လေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေကိုစက်တိုက်လှောက်ဆောင်နေပါဗကိုးတိုင်းဖြူးမြို့နယ်ညောင်ပင်သာနယ်မြေရဲစခန်းကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးစစ်ကောင်စီဘက်ကတိုက်ခိုက်ပေးဆုံမှုတွေညားတယ်လို့တော်လရင်အင်အားစုပူပေါင်းအဖွဲ့တွေကပြောပါတယ် တဲ့လွာရီတဲမှာတော့လူခွင့်ကြီးချိုးဖောက်မှုတွေကိုကျူးလွန်တဲ့ဘလို့အဖွဲ့အစည်းမျိုးမဆိုးတာဝန်ယူရမယ်လို့လူခွင့်ကြီးလွှတ်ရှားသူတွေကတောင်းဆိုလိုက်တဲ့အကြောင်းသတင်းပေးပို့ချက်ပြည်နီပြည်ဈာကလာအုတ်ချုပ်ရေးကောင်စီ IEC ကနေ ပဲပြောင်းရင်အစီအမံစီမံကြီးကြပ်ရေးလုပ်ငန်းကော်မတီကိုဗာကြောင့်ဖွဲ့စည်းလိုက်တာလေ။ဘာတွေလှုပ်ဆောင်သွားမှလဲဆိုတာနဲ့မွန်ပြည်နယ်မှာစီဝါပြက်လက်မှုအခြေအနေကဘလို့ရှိနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါသေးတယ်။အခုတော့သတင်းတွေကိုကျွန်မနဲ့သူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါရှင်။ ရှမ်းပြည်နံခမ်းယုံမှာစစ်ကောင်စီတပ်ကအင်အားအများပြားဖြင့်တင်းပြီးတိုက်လေရင်6စီနဲ့လေကြောင့်ဘုံကျဲတိုက်ခိုက်မှုတွေဆက်တိုက်လှောက်ဆောင်နေပါတယ်။ဒီဇင်ဘာ17ရက်ညခြိန်ကစပီနံခမ်းယုံရှိစစ်ကောင်စီတပ်စခန်းတစ်ကုန်းကိုတောင်ပလောင်တပ်ဖွဲ့တီရနယ်ကထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးနှစ်ဖက်ထိပ်တိုက်တိုက်ပွဲပြင်းထန်ခဲ့ပြီးတော့မနေ့ကဒီဇင်ဘာ17ရက်နေ့မှာတိုက်အင်အားတွေထပ်ဖြစ်တင်းလာတာဖြစ်ပါတယ်။ တာဘင်စီကောင်စီတပ်ကလီကျောင်းကနေတိုက်ပွဲဝင်စစ်ရရင်တွေဂျက်ဖိုင်တာတွေနဲ့နှမ်ခမ်းမြုပ်ဘော်ကိုဘုံကျဲတိုက်ခိုက်လို့နှမ်ခမ်းမြုပ်ကောင်းစာရွာကအသက်60ရွယ်ဦးဆိုင်လတ်အောင်စုတူဘုံဆတ်ထိမှန်ပြီးတေဆုံသွားတာဖြစ်ပါတယ်။တာဘင်ဒီဇင်ဘာ10ရက်နေ့ညခုနကွဲချိန်ခန့်တုန်းကလည်း နမ်ခမ္မြိုပောင်းနွေရက်ွက်စီမြုံမရဲစခန်းနီကိုစစ်ကောင်စီတက်ကပ်လီကြောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့ပါသေးတယ်အဲ့ဒီတိုက်ခိုက်မှုကြောင့်တဲ့ခံပြည်သူတွေအိမ်ဆဲလုံးထက်မင်းနဲ့ထိခိုက်ပျက်စီးသွားပါတယ်ညီနောင်မဟာမိတ်သုံးဖွဲနဲ့စစ်ကောင်စီတပ်တို့ဟာတရုတ်ကြ ಾವ ွန်စစ်ဆမ်းမှုနဲ့ဒီဇင်ဘာလ2တတိယပတ်တွင်တရုတ်နိုင်ငံကိုမင်းမြုံမှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ် ကိုးတိုင်းဖြူမြွနဲ့ညောင်ပင်သားနေမြဲရဲစခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုများတယ်လို့တော်လိုင်းအင်အားစုပူပေါင်းအဖွဲ့တွေကပြောပါတယ်ဖြူမြွနဲ့ရန်ကုန်မှန်လေးကလန်းဟောင်းပေါ်ကစစ်ကောင်စီလက်အောက်ခံညောင်ပင်သားနေမြဲရဲစခန်းကိုတော်လိုင်းအင်ပူပေါင်းအဖွဲ့တွေကဒီဇင်ဘာလ23ရက်နေ့မနက်အစောပိုင်းမှာဝင်ရောက်တိုက်ခိုက်ခဲ့ပြီးနောက်စခန်းကိုသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်တိုက်ပွဲကြာချိန်တနာ24မိနစ်မှာ KNL ပူပေါင်းတပ်ဖွဲ့တွေက ສະຂັນທະຄຸລ si si bueno. ົງໂອອະລົງສົງເຕັ່ນຢູ່ໄນແກ່ປີມີຊຸເພັດສີໄນແກ່ເດໂລປິດທຸກກາກວຽຍແຕມໂລຕາຍິນຕົງອະລວາກະສິດຈောင်းງາທົ່ວປ່ຽນຈະໄປຍາວປິນດາແຍສະຂັນເຕັ່ນໄຕປ້ວຍໂຍມະເຕອະລວາກະສິດຈောင်းໂຍມະງາໂຕວິນທောင်းສິດຈောင်း BBLA ສິດທິ ruire ແນ KNL A ສິດທິ ruire ປູກປ້ອງພິໂລຕັກໄຂກേຈະລະຜິດໄປໄດ້ တိုက်ပွဲဖြစ်ပြီးတဲ့နောက်စစ်ကောင်စီတပ်ဘက်ကလူရင်နဲ့လာရောက်ပစ်ခတ်ခဲ့တယ်လို့တိုက်ပွဲကြောင့်ဒေသခံတွေလည်းဘေးလို့약을ထွက်ပြီးတိမ်းဆောင်ခဲ့ရပါတယ်စစ်တောင်းမြဝံဒေသတစ်ခုလုံးကိုဆစ်စင်ရေးတိုးမြင့်ဆောင်ရွက်မှာဖြစ်တဲ့အတွက်စစ်ကောင်စီတပ်သားတွေနဲ့စစ်ကောင်စီရန်တရားတွေမှာပါဝင်နေသူတွေအားလုံးပြည်သူတွေရဲ့ဘက်ကိုရည်တည်ပေးဖို့ဒီဇင်ဘာလ6ရက်နေ့မှာတောင်ပိုင်းတိုင်းစစ်ဒေသအမှတ်နေစစ်ဒေသကုကေအီရုံးကအသိပေးထုတ်ပြန်ထားပါတယ် ကရင်ပြည်နယ်ကွန်ကရစ်မြေမှတော်လိုင်းရင်အားစုနယ်စစ်ကောင်စီတပ်တွတ်ကြတိုက်ပွဲဆက်လက်ဖြစ်ပွားနေပြီးမြို့တွင်ပိတ်မိနေတဲ့ဒေသခံတွေကိုကဲထုတ်တာတွေဆက်လက်လှောက်ဆောင်နေတယ်လို့နေပြည်တော်ခံတရင်းရေးမြင့်တွေကပြောပါတယ်ဒီစင်မာတရက်နေ့ကစတင်ဖြစ်ပွားခဲ့တဲ့ကွန်ကရစ်မြေပေါ်တိုက်ပွဲမှာဒီစင်မာ၁၂ရက်နေ့မနေ့ကမနေ့ပိုင်းမှာလဲကွန်ကရစ်မြေအားရှာလမ်းမှအနီးချောင်းတောင်သာတဝိုက်မှာထိတွေ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီး ထိခိုက်မှုကိုတော့မတိရသေးဘူးလို့နေမိခန်တရင်ရေးမြင့်တွေကပြောပါတယ်စစ်ကောင်စီတရင်ထုတ်ပြန်ရေးဖွဲ့ကောင်းဆောင်ကကရင်ပြည်နယ်ကွန်ကရစ်မြို့အနေနဲ့ကွန်ကရစ်ကြိုက်တုံလမ်းဆုံမှာထိတွေ့တိုက်ပွဲနေငယ်ဖြစ်ပွားလဲရှိတယ်လို့တစီမ၁၁ရက်နေ့ကပြောဆိုထားပါတယ်တိုက်ပွဲကြောင့်ပိတ်မိနေတဲ့ဒေသခံပြည်သူတွေကိုလည်းကူညီကယ်ဆယ်ရေလုတ်ဆောင်နေသူတွေကခေါ်ထုတ်နေပြီးဘေးလွတ်ရာကိုရွှေ့ပြောင်းပေးနေရတာတွေဆက်လက်လှုပ်ဆောင်နေရတယ်လို့တရင်ရေးမြင့်ကပြောပါတယ် အချိနပတ်၄ပါးကြာမြင့်လာတဲ့ကောက်ကလိတ်မြုပ်တိုက်ပွဲအတွင်းနှစ်ဖက်တိခိုက်တေဆုံမှုတွေရှိနေပြီးစစ်ကောင်စီတပ်ဆွဲထားတဲ့နေရာတစ်ခုကိုတော်လိုင်းကြီးအားစုတွေကတိုက်ခိုက်သိမ်းပိုက်ထားနိုင်တာဖြစ်ပါတယ် ရခိုင်ပြည်နယ်မင်းပြားမြို့နယ်ပန်းမြောင်ရွာမှာရှိတဲ့အောင်မင်္ဂလာတောင်နဲ့တောင်ဖြူတောင်မှာတတ်ဆွဲထားတဲ့စစ်ကောင်းစီတပ်သားတွေဟာရခိုင်တပ်တော်အေအေကဝန်ရောက်တိုက်ခိုက်မှာကိုစိုးရိမ်လာကြောင်းမနေ့တုန်းကတပ်စခန်းကနေတိတ်တဆိတ်စွန့်ခွာနေပါတယ်။ဒီဇင်ဘာလ7ရက်နေ့ညကစခန်းကနေတိတ်တဆိတ်စွန့်ခွာထွက်ပြေးသွားကြတာလို့ဒေသခံတွေကနရင်ဂျရာကိုပြောပါတယ်ဒေသခံတွေရဲ့အပြောအရတပ်စခန်းနှစ်ခုမှာတတ်ဆွဲထားတဲ့စစ်တီအင်အားရာတို့က၄မြို့မြည့်အရှိတ်ကန်းကနေ လေးမျိုးမြက်အနောက်ဘက်ကမရဦးမျိုးပရိဘတ်ကိုညအဲ့ချင်းတိန့်ဆောင်သွားကြပါတယ်။လက်ရှိမှာပန်းမြောင်မှာရှိတဲ့တောင်ဖြူတောင်နဲ့အောင်မင်္ဂလာတောင်ကဆိတ်ကောင်စီတက်သားတွေဟာထွက်ပြေးတိန့်ဆောင်သွားကြပြီးဖြစ်လို့မင်းပြမျိုးနဲ့ပန်းမြောင်ဒေတာအပါဝင်လေးမျိုးမြက်အထက်ပိုင်းတစ်ခုလုံးဟာရခိုင်တက်တော် AA ရဲ့ထိန်းချုပ်နယ်မြေတွေကိုကျရောက်သွားတဲ့အနေအထားမျိုးဖြစ်နေပါတယ်။ တင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်ကြွားမှာဖြစ်ပါတယ် အခုဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပြီးသွားပါဘူး။လူခွင့်ရေးချိုးဖားမှုတွေကိုလုပ်နေတဲ့ဘဲအဖွဲ့အစည်းကိုမဆုံမိမိတို့လောက်ရက်ကိုတာဝန်ယူတင့်နေလို့ပြီးခဲ့တဲ့ဒီဇင်ဘာလ၁၀ရက်နေ့မှာကြာရောက်ခဲ့တဲ့85ကျိန်းများလူခွင့်ရေးနေမှာလူခွင့်ရေးဆိုင်ရာလှုပ်ရှားသူတွေကပြောဆိုထားတဲ့အကြောင်းကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကမိတ္တေစီကစူးစစ်တင်ဆက်ပြီးသွားမှာဖြစ်ပါတယ်။ပြည်သူလူထုကိုအလေးမထားဘဲတိုက်ပွဲဖော်ဆောင်မှုပြုလုပ်နေတာ တဲ့နဲ့ကြည်လနငငယ်နဲ့ပြစ်ခတ်နေတာမြင်းမြောက်မိုင်းထောင်တာစတဲ့လောက်ရက်တွေရက်တန်သေးပြီးအခုဖြစ်ရကိုဖော်ဆောင်နေတဲ့ဘယ်လက်နဲ့ gain ဖွဲ့စည်းမှုတာဝန်ယူသိတယ်လို့မွန်ပြီလူခွေရေ foundation မှာဥဆောင်သူနိုင်အော်မွန်ကဆိုပါရစေ။မနန်မှတ်မှောက်မှောက်ခြမ်းညီနိမ့်ကဘာလဲ။တိုးလန gain တွေပြည်သူတွေနေထိုင်တဲ့မြို့တွေမှာ ပြေသူတွေကြားမှာတိုက်ပွဲဖွယ်ဆောင်နေတာပြမှုမြောက်တယ်တားတွေဟာခွင်းလုံးလျားတဲ့အနေထားမဟုတ်တော့ဘူးအဲ့တော့ကျူးလွန်ခဲ့တာတွေတာဝန်ယူရမယ်အခွင့်အရေးချိုးဖောက်ခံရတဲ့ပြေသူတွေ ਨੇ မြများထောက်ပေါ်ပြောဆူဆူချင်ね အခုနဲ့အသွေးမိုးမီနယ်မြောက်ပိုင်းဘီလင်းကျိုက်ထူအပြင်ကရင်ပြည်နယ်နဲ့ထိစပ်နေတဲ့စိုက်မရောမျိုးနယ်မှာလည်းနာမည်မသိနိုင်မှုတိုက်ပွဲဖော်စားမှုတွေပုံမှုများပြားလာပြီးစစ်လေရင်နဲ့ဘုံကျဲတိုက်ခိုက်နေတာအကြိမ်ညရာကျော်ရှိနေတယ်လို့နိုင်အိုမွန်ကဆိုပါတယ်။အခွန်လူကြီးပုတ်ချတ်မှန်းအခွန်လူကြီးညီနင်းကွမ်တော့ကျွန်တော်တို့ကအခြေမရွေပြေးနိုင်တယ်ပြည်သူတွေအခြေမရွေဘာမှမတီးပဲအသက်ဆုံးရှုံးနိုင်တယ်ပြေးဖို့အခြေမရှိဘူးတမနက်တက်စကအသွေးမှာလာပြီး အတန်ကြာလောတာမကေ။ဒါနဲ့ကြည်ကအကြ비အဲ့ဒီစိုးရတဲ့အချိန်တွေတူလေကျွန်တော်တို့မော်သေးတာမှရှိလာပြီ။ဒါကြောင့်လူခွေရေချိုးဖောက်နေတာတွေကြဲကြဲပြက်ပြပုံမှုတည်မြင်လာအောင်အချက်လက်နဲ့စုစည်းဖို့ပြတာလူမှုကွန်ရက်ဆက်မျက်နှာပေါ်မှာထောက်ဖို့ပြောဆိုတာတွေပုံမှုလောက်ဆောင်တည်တယ်လို့လည်းတိုက်တွန်းထားပါဗျာ။ လူခွေရဲ့အထိုင်မတ်ကိုဆက်အနာသိပြီးနောက်ပိုင်းတစုတစီတည်းမချင်းမနိုင်တော့ပဲအစီရင်ခံစာထုတ်ပြန်တာနိုင်ငံအသွင်းလူခွေရေးချိုးဖောက်မှုခံရတာတွေကိုဆွေရွေပေါ်ပြတာတွေစောက်ရက်နေတာရှိတယ်လို့သိရပါတယ် စကောင်းဆောင်ဖြစ်တဲ့ဗိုလ်ချုပ်မှုကြီးမဲအောင်လိုင်လက်အောက်ခံတက်မတော်သားတွေအနေနဲ့ပြည်သူ့ဘက်နဲ့ပြည်သူ့အစိုးရဘက်ကိုဗတ်ပြောင်းလာကြဖို့ கிர ီနီပီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကထပ်မံဖိခေါ်လိုက်ပါရယ်အသေးစိတ်ကိုတော့ကနနာဝဒီတိုင်းသတင်းဌာနကမော်လေးမြတ်ကဆူစည်းထားပါရယ် கிர ီနီပီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကလည်းဗတ်ပြောင်းရေးအစီအမံစီမံကြီးကြပ်ရေးလုပ်ငန်းကော်မတီကိုဖွဲ့စည်းလိုက်ပြီးဖြစ်တာပြီးခဲ့တဲ့ဒီဇင်ဘာလ17ရက်နေ့မှအသစ်ပြုတ်ပြောင်းလိုက်ပါရယ် ไอซีရဲ့ထူးထူးထထလည်းဖြစ်သလိုသပြောင်ရေ今今းအစည်းအမံစီမံကြည်ကြေးရေးကော်မတီတာဝန်ခံဖြစ်သူခွန်မီထူးကတပ်မတော်သားအလုံးကိုထက်လောင်းတိုက်သွင်းဖိတ်ခေါ်လိုက်ပါတယ်တပ်မတော်သားတွေကတော့မင်းအောင်လှိုင်ကကော်ပယ်ဖို့တပ်မတော်ရဲ့ကျူစီဘွားထက်အနာသိစိတ်တော်စီရဲ့ကျူစီဘွားကိုကော်ပယ်ဖို့ရေးကလဲလို့ဂျန်တဲ့နိုင်ငံချစ်စိတ်လူမျိုးချစ်စိတ် gitu ရချစ်စိတ် gitu ရပုံမှုတွေမရတဲ့ချိန်ဒီမှာအင်းတာထိခိုက် အဲ့ဒီအានခြေရှင်မျိုးဖြစ်ပါတယ်ဒီလိုဆက်ပြစ်ရင်တော့ဒီသူတွေဖက်ကမြို့ရွာတွေဖက်ကပြည့်စည်သလိုသမ္မတသားတွေရဲ့သိခိုက်ဒါရယာမြို့တည်မှုတွေမြင့်မားလာမှာဖြစ်ပါတယ်ဒီလိုဆက်ပြစ်နေခဲ့ရင်ကျွန်တော်ရဲ့နိုင်ငံကလည်းဘူးမြို့ပြတ်မပေါ်တော့ပြည့်စည်ရွှေရည်နေခြေမျိုးဖြစ်တယ်ဒီအခြေအနေကနေကာကွယ်နိုင်အောင်ကျွန်တော်အခုဆိုရင်သမ္မတသားများအနေနဲ့ဒီတပ်ဘက်ရတော်သားဟိုကူပြောင်းဖို့ဌာနဆိုင်ရာဝန်ဆောင်ရေးအနေနဲ့ဒီသူတွေဖက်ကိုစီတေလုံးကြဖို့ အတူလေစိုက်တုံးဖိတ်ခေါ်လိုပါရယ်သုတတိဂရီနီဂျီမှာရှိနေတဲ့သုတ်ခွာနေရတဲ့သက်မရတော်သားတွေဝိုင်းခံနေရတဲ့နတ်စီဒီအန်ဒီဒီတရင်းစကားကိုကြားရင်ပြက်ပြောင်းနေဖို့သုတတွေစိုက်တုံးလိုပါရယ်ပြက်ပြောင်းရေးအစီအစဉ်ကိုဂရီနီပီဈာကာလာအုတ်ချုပ်ရေးကောင်စီအိုင်စီနဲ့ဂရီနီပီဒေါ်လာရဲ့တက်ပေါင်းစုတွေကပူပေါင်းကောက်တဲ့ဖို့ဆောင်ရွက်တာဖြစ်ပြီးအန်ယူဂျီအန်ယူစီစီအနေနဲ့ဥပဒေအကြောင်းအရညှိနှိုင်းရလိုအပ်တဲ့ပဲဖြစ်စီမစို့ ပူပောင်းဆောင်ရွက်တွားမှာဖြစ်တယ်လို့ဒီဇင်မာလ17ရက်နေ့မှာကရီနီပီသားကာလအုပ်ချုပ်ရေးကောင်စီ IEC ကအတိပေးထုတ်ပြန်ကြေညာပေါ်ပြထားပါတယ်စစ်တအများစုဟာပြည်သူ့ကနေပောက်ဖွားလာတဲ့ပြည်သူစစ်သားတွေဖြစ်တာကြောင့်ပြည်သူတွေကိုအသက်ပေးကာကွယ်ဖို့တာဝန်ယူစိတ်ရှိတဲ့အနေနဲ့ကို့အသက်အပြင်ကို့ပြည်သူတွေကိုကာကွယ်ပေးဖို့ဖွဲ့စည်းထားတဲ့ပြည်သူ့ဖက်ဗက်ပြောင်းစီမံကိန်းကိုအမြန်ဆုံးပူပောင်းပါဝင်လာကြဖို့ ပြောင်းရေးအစည်းအဝေးခြေခြေရေးလုပ်ငန်းကော်မတီညွှန်ကြားမှုဖြစ်တဲ့တပ်မတော်အရာရှိဟာဦးနေမျိုးစင်ကကနရိုတီထိုင်ကိုပြောပါတယ်။ကိုကိုကိုစစ်သားလို့ခံယူထားတယ်။ပြည်သူကိုကာကွယ်ဖို့နိုင်စင်တိစ္ဆာဆူထားတဲ့တိစ္ဆာစကားကိုကိုပါတကူနားလဲတယ်ဆိုရင်ပြည်သူကိုကာကွယ်ဖို့ဖွဲ့စည်းလေပတ်ထားတဲ့ကျွန်တော်တို့ဘက်ကိုပြည်သူအစိုးရရဲ့လက်ကမ်းကျူစွာနေတဲ့ကျွန်တော်တို့ဘက်ကိုအအ мян ဆုံးဆက်တွေပူပေါင်းကုပြောင်းခြင်းအားဖြင့်ကိုအသက်ငယ်ကိုကိုုံတိတ်ခါရဲ့နောက်ခုဆုံးကတ္တိန်နိုင်လိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်။ கிர ေးနီပြည်တွင်းမှာ တဆွဲတိုက်ပွဲဝင်နေတဲ့ဗက်တမဆိုပြည်တွင်းရဲ့နိုင်ငံတကာစစ်တောက်ပန်းဥပဒေတွေဖြစ်တဲ့အရက်သားပြည်သူတွေကိုပြစ်မှတ်ထားဖို့စစ်တောက်ပန်းတွေကိုအသက်ရှိခွေပေးဖို့နဲ့တာမင်းဆက်လက်နေတွေကိုအတုံးမှုပြဖို့ဆားတဲ့စစ်ဥပဒေတွေကိုတပ်ပြောင်းလာသူမိသူမျိုးဆိုလေးစားလိုက်နာသူတွေဖြစ်ရမယ်လို့လည်းဆိုထားပါတယ် ဝန်ပိနဲ့အတွင်းဒီဇင်ဘာလဒုတိယအပတ်ကစပြီးတော့ဆေးရုံဆေးခန်းနဲ့ဆေးကုမ္ပဏီတွေအပါအဝင်ဆေးဆိုင်တွေမှာဆေးဝါးပြတ်လတ်မှုတွေကိုဆိုးဆိုးရရထတ်မှန်ဖြစ်ပေါ်နေပြီးဆေးသေးနှုံးတွေလည်းအစမတန်မြင့်တက်လာတယ်လို့ဆေးဆိုင်လုပ်ငန်းရှင်တွေနဲ့ဆရာဝန်တွေကတန်လွင်တိုင်းကိုပြောပါတယ်အသေးစိတ်ကိုတော့မဲဟန်တလမုံကတင်ပြပေးဖို့ထားပါတယ်ဆေးဝါးပြတ်လတ်မှုဟာစစ်ကောင်စီအနေနဲ့အခုနောက်ပိုင်းနိုင်ငံခြားကတင်သွင်းနေရတဲ့ဆေးဝါးတွေကိုတင်သွင်းခွင့်လိုင်စင်မချပေးတော့တာပါ ဒေါ်လာတွေကိုပြမပေါက်စီအတိုင်းဝယ်ယူတင်းတွင်းခိုင်းတာတင်းကုန်ပုတ်ကုန်ကန့်သက်ချက်တွေဆက်လက်တင်းကျတ်ထားတာကြောင့်ဖြစ်ပေါ်နေတာပါ။စီဝါပြလက်မှုနဲ့အတူစီးစင်းနှုန်းတွေကလည်းဒီဇင်မာလာအထဲမှာပဲစီးအမျိုးအစားပေါ်မှုດີပြီးအနည်းဆုံး200ကန်တုံးကနေ90ကန်တုံးအထိကိုထပ်မံတက်လာသလိုလူသုံးများတဲ့စီဝါတွေဆိုရင်နှစ်ဆညီပါးကိုစီးနှုန်းခုန်တက်လာခဲ့တာပါ။စီဝါကဘယ်လိုဖြစ်ရတာလဲ။တင်းတွင်းမှာတင်းတွင်းမှာဘယ်လိုလဲ။900မှ2000လောက်ညီနှုန်းနိုင်ကြတယ်။အင်းကုန်တွေကအများမရနိုင်ဘူး။တိုင်းစင်မစားတော့သူပြတ်သွားတဲ့စီးတွေကြံတွင်းလို့ အဲ့မကပြင်ခဲ့နေတာပေါ့အဲ့လိုဖြစ်နေတာဒေါ်လာဈေးနှုန်းလည်းပါတယ်ပြီးတော့ဒေါ်လာကလည်းကျွန်တော်တို့ဘက်ကပြောလို့ပါတယ်အပြင်းအထန်ဝယ်ရမယ့်ပစ္စည်းတွေဖြစ်နေရောအဲ့အမေးဈေး8%ရပြီးတော့အဲ့အိမ်မတိုင်ခင်ကရောဈေးဝတင်တဲ့ဘက်ကိုတော့လှိုင်းစင်မချသေးဘူးကအခုလုံး operator ညီပါလာမှုပြညီခွဲရွေလူအားရတော့ကျွန်တော်တို့ကုမ္ပဏီကဆေးမပေးနိုင်ဆေးမပေးနိုင်တော့ဈေးကွက်အတွင်မှာတော့နိုင်ငံခြားကတင်သွင်းနေရတဲ့လူသုံးများတဲ့ဆေးဝါးတွေဖြစ်တဲ့ဈေးချိုချစေ တွေ့တွေ့ကြဆေးအစာအိမ်သေးနဲ့အကြိုက်ခဲပြောက်သေးတွေစူးဝါစွာပြက်လက်မှုများပြီးတချားစည်းဝါတွေဆိုရင်လုံးဝပြက်လက်သွားတဲ့အထီကိုဖြစ်ပေါ်လာပါတယ်။ဆရာဝန်တို့ကလည်းစီဝါဝယ်ယူဖို့ခက်ခဲလာတာကြောင့်လူနာတွေကိုထိမိကုသပေးနေရတယ်လို့အဆိုဆုံးကတော့ရေရှည်ဆေးတောင့်နေရတဲ့လူနာတွေဆေးဝယ်မတောင့်နိုင်တော့တဲ့အခြေအနေတွေရောက်ရှိလာတယ်လို့တာလွင်တိုင်းကိုပြောပါရတယ်။ကျွန်တော်ထိမိကုရတာပေါ့ပြောမှဆိုလူနာနိုင်လောက်တဲ့အောင့်နေရပေထိမိကုရတယ်ရေရှည်တောင့်တဲ့ဆေးတွေကိုလည်းလူနာမတောင့်နိုင်တော့ဘူး ပုံမှန်တော့နေရာတွေကခဏတိုင်းဒူနာပြေောက်ကတလကို5000လောက်တောင်းနေလူတွေက2000လောက်တိကျလာတာ哦အခက်ခဲပဲပါချိတယ်ဆိုလူနာအရင်အဆင်မပြေတော့ဘူးလူနာတွေစေဝဲတာကိုရရှိရှိမှာစေကုန်ဒီတွေအစိုးရစေပစ္စည်းတွေကပြည်နယ်အတွင်းမှာလက်ကျန်နေပါလာတယ်လို့နောက်ထပ်စေဝဲတွေမရောက်လာပါကလုံးဝပြတ်လတ်သွားမယ့်အခြေအနေကြောင့်ညညရတယ်လို့ဆိုကြပါတယ်လက်ရှိမှာတော့စေကုန်ဒီတွေဟာစေဝဲတင်တွင်ခွင့်အခက်ခဲကြောင့်လက်ကျန်စေပစ္စည်းတွေကိုခွဲတမ်းနဲ့ရောင်းချနေရတယ်လို့စီးစင်းလုံးတွေအဆမတန်မြင့်တက်လာတဲ့တံကိုလေ ပြည်သူတွေကထပ်မံစံစားနေရပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:45မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်